ယနေ့သာသနာတော်နှစ်2553ခုနှစ်လူတော်ဘဝကောဇာတက္ကရာ1380ခုနှစ်နှစ်တော်လာပြည့်ကျော်ရှင်ရက်ခရစ်နှစ်2009ခုနှစ်12လပိုင်း9ရက်နေ့ညချမ်းချိန်ကင်းပြည်နယ်မြို့တော်ဖအံမြို့မြို့ရဲ့ကျက်သေးဆောင်ဖြစ်တဲ့တိထမအောင်ဘုရားကြီးရဲ့ပရဝေါ်တွင်မှာရှင်ကျင်ပပူဇော်သောယနေ့ညဓမ္မဒါနအလှရှင်များဖြစ်ကြသည့်ရည်ရွှေဆိုင်မိသားစုဖာမျိုးကမတ္တိဆင်ရင်ကျင်ပ၍ကြောက်လကြကုန်သောအာလသောဓမ္မဆွေတော်မျိုးတော်ပေါင်းတို့ပေါင်းစုညီညာရှင်ကျင်ပပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောဇာတကပါဠိတော်မဟာဓမ္မပါဠိဇတ်တော်၌ဘုရားရှင်တော်မြတ်ဟောကြားတော်မူသောဂါထာတစ်ပုဒ်ကိုအခြေခံတန်စာစဉ်ဟောကြားအပ်သောတေမင်းနှင့်စစ်ခင်းစဉ်ကအမိပေးသောတရားတော်ဗတ္တရားလည်းတေမင်းနှင့်စစ်ခင်းစဉ်ကပါဗျာဒါကိုစာအုပ်ရေးဖို့ကုန်ရမ်းရှာနေတာဟောရင်းနဲ့ကုန်ရမ်းရှာရမှာဟုတ်လားဒါကြောင့်ကျမ်းမာရေးမကောင်းတော့ကအကြောင်းလေးတွေလည်းစုံအောင်ပြောလို့ရအောင်တော့ဒီနာမည်လေးနဲ့ပဲတရားကိုမှတ်ကြမယ်ဗာတရားနဲ့ဒီမင်းနဲ့စိတ်ကင်းစင်ကပါဗျာဒါကြောင့်တရားတော်ကိုမောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဘုရားရှင်ကိုတော်မြတ်ကြီးနဲ့တကားတရားတော်တန်ဃာတော်မြတ်တို့ရဲ့ဂုဏ်မိဘဆရာသမားတို့ရဲ့ဂုဏ်များကိုအာယုံပြုပြီးတော့ဘုန်းကြီးတို့ရွတ်ဖူးပါれရွတ်နေကြဖြစ်တဲ့ဗုဒ္ဓဂုံကြီးဆုံးအညီဆိုတဲ့အနန္တောနန္ဒ၅ပါးမြန်မာလူဘုရားရှိခိုးလေးကိုပဲဘုန်းကြီးတို့နဲ့အတူတူတံပြိုင်ရွတ်ဆိုရင်နဲ့ဓမ္မသနာပလင်ဖွင့်ကြရအောင်အလုံးလက်ဝန်းနေတွေချီမျက်လွာနေတွေချရွတ်ပတ်တိုင်းရွတ်ပတ်တိုင်းစိတ်ထဲကလည်းတကယ်အာယုံပြုတ်ပြီးတော့တကယ်ကိုပဲနှလုံးသားတွေကနှစ်နှစ်ကာကာစိတ်ကလေးနဲ့ပူဇော်ကြရအောင်ဘုရားကုန်ဤသောအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာဓမ္မကုန်ဤသောအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာသံဃကုန်ဤသောအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာမိဘကုန်ဤသောအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာဆရာကုန်ဤသောအညီယုံကြည်မြတ်လို့လက်ဆုံးမရှိခိုးပါဤဖရာပါဒုပါဒုပါဒုကဲချမ်းသာတယ်လို့ထိုင်ပြီးတော့နာပါဗာတရားလဲဒီနေ့စိတ်ကင်းစင်ကပါဗျာဓမ္မဟဝေရကတိဓမ္မစာရိဓမ္မသူစိန်သောဒုက္ခမဝတိဧသာနိတံသောဓမ္မေသူစိန်နိနဒုက္ခတိံခိသတိဓမ္မစာရိဓမ္မရှင်တော်မြတ်ဗျာတိုင်ဟောကြားမြတ်ဖို့တရားဒေသနာတော်သည်ဓမ္မစာရီတရားကိုတကယ်လိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ကို
ဟဝေစင်စိဧကံအမှန်တကယ်ကိုပါပဲရက္ခတိဖေးမရောက်အောင်ကာကွယ်စောင့်ရှောက်ပေးပါပေ၏သူစိန်တော်နေစဉ်ရက်ဆက်ကောင်းကောင်းကြီးကြည်ကြံအားထုတ်ထားတဲ့ဓမ္မောနှလုံးသားမှာတည်နေတဲ့ဓမ္မသည်ဒုက္ခံဒီဘဝချမ်းသာနဲ့ဘဝတန္တရာချမ်းသာကိုအာဝဟတိမရရအောင်ရွတ်ဆောင်ပေးပါပေ၏ဓမ္မစာရီတရားကိုတကယ်ကျင့်သုံးထားတဲ့ပုဂ္ဂိုလ်သည်ဓမ္မစာရီတရားကိုနှလုံးသားမှာတည်အောင်တကယ်ကြင့်ကြံပွားများအားထုတ်ထားတဲ့ပုဂ္ဂိုလ်သည်ဒုက္ခတိအပယ်၄ပါးလို့ခေါ်တဲ့မကောင်းတဲ့ဒုက္ခတိဘဝသို့နဂေသတိဘေသောအခါမှမရောက်ပါ၏ဤသောအခုပြောဆိုခဲ့တဲ့အကျိုးတရားများသည်သူစိန်နေကောင်းကောင်းကြီးရှုမှတ်ပွားများအာထုတ်ထားတဲ့ဓမ္မေဓမ္မတတရားတော်မြတ်ဤအာနိသံသောအကျိုးအာနိသင်ပါတည်းဤတေသောဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြည်သည်အောဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါ၏တည်းသည်ဒေဒိဒီခာတာပါဠိလေးကိုပဲမူတည်ပြီးတော့တပိုက်ချင်းတပိုက်ချင်းရှင်းပြမယ်။နံပါတ်၁ပါဠိတော်လေးရဲ့အပိုက်ကဓမ္မောဟဝေရခတိဓမ္မစာရိ။ရှင်တော်မြတ်ဘုရားတိုင်းဟောကြားခဲ့တဲ့တရားဒေသနာဆိုတာအဲ့ဒီဒေသနာနဲ့ညီအောင်ကျင့်သုံးထားတဲ့ပုဂ္ဂိုလ်တိုင်းကိုရခတိဘေးမရောက်အောင်စောင့်ရှောက်ပေးတယ်။ဘာလုပ်ပေးလဲ။ဘေးမရောက်စောင့်ရှောက်ပေးပါလေဗျာ။ဘာကစောင့်ရှောက်ပေးတာ။ဘုရားကစောင့်ရှောက်ပေးပါလေဗျာ။ဘယ်သူဟောတဲ့တရား။မြတ်စွာဘုရားဟောတဲ့တရားပါဗျာ။နံပါတ်1မှတ်မယ်နော်။ရှင်တော်မြတ်ဘုရားတိုင်ဟောကြားခဲ့တဲ့တရားဒေသနာသည်အဲ့ဒီဒေသနာကိုရှင်တော်ဘုရားဟောကြားတဲ့အတိုင်းတကယ်လိုက်နာကျင့်သုံးထားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တဲ့ဟောဒီကျင့်သုံးထားတဲ့တရားကပဲဘေးမရောက်အောင်ကာကွယ်စောင့်ရှောက်ပေးတယ်နံပါတ်1တရားရဲ့စွမ်းအားဒါလေးကိုထပ်ပြောရင်ဒုပရိသတ်နေ့စဉ်နေ့တိုင်းစားဖို့နေဖို့ဟုတ်ဖို့ကျင်လည်နေရတဲ့ဘဝထဲမှာလူမှုရေးဒုက္ခတွေပါတယ်စီဝါယဒုက္ခတွေပါတယ်ဟုတ်လားသာသမိတွေရှင်သာသမိဒုက္ခငယ်တဲ့ကလေးတွေဆိုရင်ပညာရေးဒုက္ခဘဝကိုရုန်းကန်လှုပ်ရှားတိုင်းမှာဒုက္ခနဲ့တွဲနေတာလားဒုက္ခနဲ့တွဲနေတာလားဒုက္ခနဲ့တွဲနေရတာပါဗျာဒုက္ခကိုမြန်မာပြန်လိုက်တော့ပါတယ်လေဆင်းရဲတာပါဗျာလိုချင်လားလိုချင်ပါဘူးဗျာမလိုချင်ပေမဲ့ရနေလားမရနေလားရနေပါတယ်ဗျာရနေတယ်နေစဉ်ဘဝမှာကြုံနေရတဲ့ပညာရေးနဲ့ပဲစီဝါရေးနဲ့ပဲလူမှုရေးနဲ့ပဲဒီလိုနဲ့ပဲမပြောနဲ့ပြိဿယ်အလွန်နူးညံ့သိမ်မွေ့ပါတယ်ဆိုတဲ့ကောင်းပါတယ်လို့သတ်မှတ်ထားတဲ့ဘာသာရေးနဲ့ပဲတောင်မှပြိဿယ်အနောက်ရှက်ဒီအတိုက်ခိုက်ဒီတစ်ဖက်နဲ့တစ်ဖက်တစ်ဖွဲနဲ့တစ်ဖွဲပြောဆိုကြပုတ်ခတ်ကြဆွဆွဲကြနဲ့ပြိဿယ်ဆင်းရဲတွေမပါဘူးလားပါပါရဲ့ဗျာရုပ်သောအဆုံးဘာသာရေးနေပယ်မှာတော့စိတ်တက်တည်းအဆင်းနှိမ့်သွားရင်ချမ်းသာပျော်ရွှင်ရမယ့်ကိစ္စကပြိဿယ်အနှောက်ယှက်တည်းနဲ့ဆင်းရဲနေရတာတွေအများကြီးမကြုံဘူးလားကြုံပါရဲ့ဗျာဒီတော့အားလုံးပြိဿယ်ကြီးကုံကုံပြောဆိုနူးညံ့သိမ်မွေးတဲ့ဘာသာရေးနေပယ်မှာတောင်မှဆင်းရဲကမလွတ်ဘူးဆိုရင်ကျန်တဲ့ဘဝတွေမှာလွတ်နိုင်မှာမလားလွတ်နိုင်ပါဗျာဒီတော့မလွတ်ဘူးဆိုရင်အားလုံးကျွတ်လို့ဒီအဲ့ဒီဆင်းရဲကနေလွတ်ဖို့ရန်ကြိုးစားနေလားမကြိုးစားလားကြိုးစားနေရပါတယ်ခင်ဗျာကြိုးစားတယ်ပညာရေးဒီမှာကြာရှုံးမှကြောင်းရင်ပညာရေးအောင်မှန်ရဖို့ဒုက္ခဆင်းရဲကလွတ်မြောက်ဖို့ကြိုးစားတယ်ဇီဝရေးဒီကြာဆင်းလာရင်ဇီဝရေးကလွတ်မြောက်ဖို့ကြာဆင်းမှကြောက်လို့ကြိုးစားလာတယ်
ဒီတိုင်းပဲလူမျိုးရေးအကုန်လုံးအရေးမျိုးစုံမှာဆင်းရဲကနေပြီးတော့လွတ်မြောက်ဖို့ကြိုးစားလိုက်ကြတာလွတ်နေသလားခံနေရလားခံနေရပါတယ်ဗျာအဲ့ဒါဆိုရင်ပြန်သုံးသပ်ဖို့လိုပြီငါတို့ဒီဆင်းရဲကနေလွတ်အောင်ကြိုးစားနေပါရဲ့ကဲနဲ့ဘာကြောင့်ဆင်းရဲတဲ့မှာပြန်ပြီးတော့တန်တရာလေနေရတာလေဆင်းရဲပြင်းဆင်းရဲဆင်းရဲပြင်းဆင်းရဲနေပြင်းနေနေပြင်းနေဘာကြောင့်ဖြစ်သွားတာလဲသုံးသက်ဖို့မလိုဘူးလားလိုပါရဲ့ဗျာအမှန်တိုင်းကိုယ့်ဟာကိုယ်မေးကြည့်ဓမ္မဆိုတဲ့တရားနဲ့ကိုယ်ကဆင်းရဲတွင်ကနေလွတ်အောင်ယုံနေတာလားတရားစစ်မဟုတ်တာနဲ့လွတ်အောင်ယုံနေတာလားတရားစစ်မဟုတ်တာနဲ့ယုံနေတာလို့ပါဗျာကိုယ်တိုင်သိတယ်နော်ဘယ်သူ့ကိုမှမှားတယ်မပြောဘူးပရိသတ်ရဲ့ဆင်းရဲကလွတ်ခြင်းလို့ကြိုးစားတဲ့လူတိုင်းဘယ်ထွက်ပေါင်းနဲ့ပဲထွက်ပေါက်ရှာရှာကိုယ်ရွယ်ချက်နဲ့ကိုယ်ယုံကြည်ချက်နဲ့ရှာနေတာဒီဘုန်းကြီးတို့နဲ့မဆိုင်သို့တော့ဖျားပြီးတဲ့တရားအရာဆိုရင်တော့တကယ်ဆင်းရဲကနေလွတ်ဖို့ဘဝရဲ့ထွက်ပေါက်အစစ်ဒီပရိသတ်ရဲ့ဘာကပေးမှာလဲတရားကပေးမှာပါဗျာဘယ်သူဟောတာလဲတရားဟောတာပါဗျာမိမိကိုယ်တိုင်ရှုမှတ်ပွားများအားထုတ်ထားတဲ့တရားဆိုရင်မြင့်မာသေးတယ်ရှုတဲ့မှတ်တဲ့ပွားများအားထုတ်တဲ့တရားဆိုရင်မြင့်သေးတယ်ရှင်တော်မြတ်ဘုရားတိုင်ဟောကြားခဲ့တဲ့ရွှေနှုတ်တော်ကဟောကြားခဲ့တဲ့တရားစကားကိုအဲ့ဒီစကားအတိုင်းနိုင်နာကျင့်သုံးမယ်ဟောအနည်းဆုံးဥပမာကြည့်လိုက်ဘုန်းကြီးတို့တန်ခါတော်အရှင်မြတ်တည်းအတူတူလောကထဲမှာလူတယောက်အနေနဲ့မွေးလာတယ်ဟောဆယ်နှစ်သားဓမ္မမွေလဲအတူအတန်ရွယ်နေသူမြတ်စွာဘုရားရဲ့သာသနာမှာသာမဏေလေးဘဝရောက်သွားပြီဆိုတော့အသွင်တူသေးလားမတူပါဗျာဟောအခုဒီမှာဆရာလေးတွေဆိုရင်သီလရှင်ဘဝရောက်သွားပြီဆိုလူနဲ့အသွင်တူသေးလားမတူတော့ပါဗျာမတူတော့ဘူးဆိုရင်ပရိသတ်ကြီးအကျင့်တူသေးလားမတူပါဘူးဗျာစဉ်းစားနော်ရှင်ရှင်လေးတို့အားလုံးသာမဏေလေးတွေကိုမြင်နေတယ်ဆွမ်းလောင်းနေတယ်ကြော့နေတယ်ဥတိုက်နေတယ်ဆိုတာကိုရင်ရဲ့လူအဖြစ်ကိုကြော့တာလားကိုရင်ဆင်မြန်းထားတဲ့ဝိနည်းသိက္ခာကိုကြော့တာလားဝိနည်းသိက္ခာဟုတ်ပါဗျာသီလရှင်ကိုကြော့တာလားသူ့ရဲ့သီလကိုကြော့တာလားသီလကိုကြော့တာပါဗျာယဟန်ကိုကြော့တာလား298သိက္ခာကိုကြော့တာလား298သိက္ခာကြီးမှကြော့ပါအဲ့ဒါအမှန်ဆုံးဘာဖြစ်လို့လဲဓမ္မောရှင်တော်မြတ်ဘုရားပြည့်ညတ်တော်မူထားတဲ့ဝိနည်းတရားတော်အတိုင်းဟောရှင်တော်မြတ်ဘုရားပြည့်ညတ်ထားတဲ့ဝိနည်းတရားတော်အတိုင်းနဲ့ဟောဒီယဟန်နေဟောဒီသာမဏေတွေဟောဒီသီလရှင်တွေအကုန်လုံးကျင့်သုံးမနေဘူးလားကျင့်သုံးနေပါဗျာအဲ့ဒါပဲသူကျင့်သုံးတဲ့ဝိနည်းတရားဒီသူ့ကိုအစင်းမြင့်မြင့်အနေနဲ့အကိုးကွယ်ခံရတာလူကိုကိုးကွယ်တာမဟုတ်သင်္ခါဘုတ်ကိုကိုးကွယ်တာဝိနည်းကိုကိုးကွယ်တာသင်္ကန်းကိုကိုးကွယ်တာဟုတ်တယ်မို့လားမှန်ပါဗျာဒါဆိုရင်အဲ့ဒီယဟန်ကိုဘာကစောင့်ရှောက်လိုက်လားတရားကစောင့်ရှောက်လိုက်တာပါဗျာဟောဓမ္မောဟဝေရခတိဓမ္မစာရိဓမ္မောရှင်တော်မြတ်ဘုရားပြည့်ညတ်တော်မူထားတဲ့ဝိနည်းတရားတော်အတိုင်းတကယ်ကျင့်သုံးနေတဲ့ယဟန်သံဃာတော်မြတ်တွေသီလရှင်အသာမဏေလေးတွေသီလရှင်လေးတွေကိုဟဝေစင်စစ်ဧကံအမှန်တကယ်ကိုပါပဲဘာကစောင့်ရှောက်တာလဲတရားကစောင့်ရှောက်တာပါဟောဒီတရားကပဲဝိနည်းတရားကပဲပြန်စောင့်ရှောက်လိုက်တော့ကျွတ်တို့မြန်မာနိုင်ငံမှာယဟန်နေအလုံးလို့ဆရာလိုသလားလိုပါဗျာရှာဖွေဆရာလိုသလားလိုပါဗျာကဘာကဘယ်နိုင်ငံကဆင်းရဲတယ်လို့သတ်မှတ်သတ်မှတ်မြန်မာနိုင်ငံမှာတော့ဘုန်းကြီးကအလုံးလို့စားဆရာမလိုသေးဘူးတဲ့ဘယ်သူတွေလှူနေတာလဲဂါရမတွေပါဗျာဟောအလုံးတို့တက္ကရာမှာပေါင်းသူတော်ကောင်းကြီးရဲ့သာသနာပေါ်မှာတန်ဖိုးထားတဲ့စိတ်ယံတရားဝိနည်းကိုတရားအတိုင်းကျင့်နေတဲ့အတွက်တရားကိုကျင့်တဲ့တန်ဃာတွေကိုတရားကစွန့်အားပေးလိုက်တော့လူတွေရဲ့ကိုးကွယ်ခံအဖြစ်နဲ့စွန့်သင်ခံကြောင်းစင်းအလုံးโอเคနေတယ်။ဘာကစောင့်ရှောက်တာလဲ?တရားကစောင့်ရှောက်ပါတယ်။တရားကစောင့်ရှောက်တာ။ပရိယတ္တိစာပေထဲမှာသင်ကြားနေတဲ့တန်ဃာလေးတွေကိုသူတို့သင်နေတဲ့ပရိယတ္တိတရားတွေကစောင့်ရှောက်လိုက်တော့အလုံးသောဖန်အမျိုးသူမျိုးသားတွေကဟောဒီကိုတော်လေးတွေစာမီးဝဲတွေဖြင်းနေအောင်စာတွေသင်နေအောင်စာတွေကြက်နေအောင်စောင့်ရှောက်ပေးလိုက်တာဒီပရိယတ္တိဓမ္မကစွမ်းအားရှိတော့တို့တရားဓမ္မတွေကစောင့်ရှောက်တာဓမ္မရဲ့စွမ်းအားကဘုန်းကြီးအပေါ်ရောလူအပေါ်ရောစောင့်ရှောက်ပေးလိုက်တဲ့အခါလှူပြစ်တမ်းပြစ်တော့အလုံးပြည်လည်းမသွားဘူးလားပြည်
သွားပါလေဗျာအဲ့ဒါသင်တဲ့ဓမ္မခေါ်တယ်ဒါကြောင့်လူတွေမှာလည်းပဲပြိဿယဘုရားဂုံတော်တရားဂုံတော်တန်ခါဂုံတော်ဂုံတော်တွေသိမထားဘူးလားကြပါရဲ့ဗျာ။ဟောအဲ့ဒီမှာပရိသတ်ကြီးမြတ်စွာဘုရားရှင်တို့တော်ထွက်ထားတဲ့ဂုံတော်တွေရှိတယ်၊ပရိသတ်တရားတွေရှိတယ်၊ပဋ္ဌာန်တရားတွေရှိတယ်။ရွတ်ပွားတည်ဆဲတဲ့တရားအားလုံး။နောက်ဆုံးသေးသေးလေးပဲရွတ်တန်ဗုဒ္ဓခါရာလေးပဲတနည်းဘယ်နှခေါက်ဆိုပြီးတော့မှန်မှန်လေးပူဇော်နေ။အဲ့ဒီပူဇော်နေတဲ့ရွတ်ပွားနေတဲ့ဓမ္မသည်မိမိအတွက်အန္တရာယ်ကင်းဖို့ဆင်းရဲကလွတ်မြောက်ဖို့တော့မဆောက်ရှောက်ဘူးလား။ဆောက်ရှောက်ပါရဲ့ဗျာ။အဲ့ဒါပဲ။ဒါကြောင့်ဘဝဆင်းရဲမျိုးစုံကြုံလာရင်ဆင်းရဲကထွက်ပေါက်ရှာတတ်ပါတယ်။ဘာကြောင့်ဒါတွေပြောနေတာလဲဆိုတာနောက်တနည်းကျန်တရားအကုန်လုံးသဘောပေါက်သွားလိမ့်မယ်။ပြောလို့ရကဟောဒီကိုတော်လည်းပဲပြိဋ္ဌာန်ကြီးဘဝဆင်းရဲနဲ့လက်တွေ့ကြုံခဲ့ပြီ။မကြုံခဲ့ဘူးလား။ကြုံခဲ့ပါဗျာ။ကဲခင်ဗျားတို့ဗျာစားရေးနေရေးဟိုရေးလူမွေရေးအဲ့ဒီဆင်းရဲအရေးတွေနဲ့ဆိုင်တည်ရေးဆိုတဲ့ဆင်းရဲကကြီးလာသေးလား။ပါတယ်ဗျာစားစရာမရှိလို့ဝတ်စရာမရှိလို့နေစရာမရှိလို့ပြိတ္တိုင်လို့တွေများလာရင်ရှာဖို့ဖွေဖို့စဉ်းစားတာတည်တော့မလို့ဆိုရင်ရှာနိုင်သေးရဲ့လားရှာနိုင်တော့ပါဗျာဟုတ်ဘုန်းကြီးတို့ယောဂဖြစ်ခဲ့တာအလုံးသိမှာပါမှန်ပါဗျာတည်နောက်အောင်ဖြစ်ခဲ့တယ်လို့တည်တော့မယ်လို့လည်းသတ်မှတ်ခံရပြီးပြီရောအကြီးမားဆုံးဆင်းရဲကြီးနဲ့မကြုံခဲ့ဘူးလားကြုံခဲ့ပါတယ်ဗျာအေးအကြီးမားဆုံးဆင်းရဲနဲ့ကြုံတော့ကဒီကိုယ်တော်ကအဲ့ဒီဆင်းရဲကလွန်မြောက်ဖို့ထွက်ပေါက်မရှာနိုင်ဘူးလားရှာနိုင်ပါဗျာရှာတာပေါ့ဟုတ်လားဘယ်ဆင်းရဲတွေဘလောက်ကြီးပါလဲဆိုစုံပြိတ္တိုင်အိယာထဲမှာသီလအောင်ပြင်းထန်တဲ့ယောဂဝေဒနာရခဲ့ဘူးတဲ့ပုဂ္ဂိုလ်တိုင်းဒီတဲ့အဲ့ဒီဆင်းရဲကဘလောက်လွတ်ချင်နေဆိုတာကိုယ်တိုင်ကိုကြအသိဆုံးပါဒါကြောင့်ဩလို့ငါတို့ဒီဟောနေတာလူမွေးပြုပြင်စရာတရားတွေသာသနာ၏ကိုယ်ခွေပြုပြင်စရာတရားတွေအများကြီးဟောခဲ့ပြီပဲအားလုံးကိုပြောကျင်တာကတော့ဆင်းရဲကနေလွတ်ဖို့ထွက်ပေါက်ရှာတဲ့အခါမှာတို့တော်တော်များများဟာထွက်ပေါက်အရှာမှားနေတယ်မှားလားမှားလားမှားနေကြပါဗျာအယောင်ပရိသတ်ရေဒီလောက်လေးပဲထားလိုက်တော့ဓမ္မောရှင်တော်မြတ်ဘုရားရွှေနှုတ်တော်ထွက်တဲ့တရားဓမ္မအားလုံးသည်ဓမ္မစာရီအဲ့ဒီတရားကိုတကယ်ရွတ်ပွားထားတယ်တကယ်အမြဲတမ်းအထိတ်ထန်ဝင်လို့ကျင့်သုံးထားတယ်တကယ်သင်ကြားနေတယ်ဆိုတော့ယဟန်သာမဏေသီလရှင်လူပုဂ္ဂိုလ်အားလုံးကိုဟဝေစင်စစ်ဧကံတကယ်ကိုပါပဲရခတိဘဝဆင်းရဲမြို့ဆုံးတည်ခြင်းဆင်းရဲဆိုတော့အများကြီးကြီးမားတဲ့ဆင်းရဲမြို့ဆုံးကနေကာကွယ်စောင့်ရှောက်ပေးပါတယ်ဘယ်လိုစောင့်ရှောက်ပြီးတယ်ဆိုတာနောက်ရကြရင်သိမယ်။ဒါကရွတ်တဲ့ပွားတဲ့ဓမ္မ။ဘာဓမ္မလဲ?ရွတ်တဲ့ပွားတဲ့ဓမ္မပါဗျာ။ကဲခင်ဗျားတို့ရွတ်လားမရွတ်လား?ရွတ်ပါတယ်ဗျာ။ရွရင်ရွရင်နဲ့တချို့စာဆောင်တွေမှာမဂ္ဂဇင်းတွေမှာဖတ်ရပါတယ်။ဘာလို့သက်စီရွတ်လိုက်တာ?ဘယ်လိုအန္တရာယ်ကလွတ်သွားတာ?ဟုတ်တယ်မလား?ပါပါဗျာ။ဟာဘေခါရာကိုရွတ်လိုက်တာ။ဒါတွေကအမတ်တမတ်ကြည့်ရင်တော့ကိုယ်တိုင်မကြုံရင်ဟုတ်ပါမလား?ဆိုပြီးတော့နေပေမဲ့ကိုယ်တိုင်ကြုံတဲ့အခါကိုယ်တိုင်လွတ်မြောက်ဖို့လာရောမရှိဘူးလားရှိပါရဲ့ဗျာဟေးအဲ့ဒါတော့နံပါတ်1ဓမ္မရဲ့စွမ်းအားသည်ရွတ်ရင်ဖတ်ရင်သင်ရင်ပူဇော်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဆင်းရဲမျိုးစုံကနေအဲ့ဒီဓမ္မကကာကွယ်စောင့်ရှောက်ပေးတယ်ဒါလေးမှတ်လိုက်ဟောတပိုက်ဓမ္မောသူစိန်သောဒုက္ခမဝါတိမြင့်သွားတယ်သူစိန်သောသူစိန်သောနေစဉ်နေစဉ်ရစကောင်းကောင်းကြီးကြင့်ကြံပွားများထားတဲ့ဓမ္မောတရားတော်သည်ဒီတရားကြတော့ရွတ်ယုံရွတ်တာဟုတ်ရလားမဟုတ်ပါဗျာဘာလုပ်လိုက်လဲကြင့်လာပြီဟောရရထားတဲ့ယုတ်တရားနန္တရားရဲ့မမြဲတဲ့သဘောတွေဆင်းရဲတဲ့သဘောတွေငါမပိုင်တဲ့သဘောတွေကိုရုပ်နာမှာပဲပြန်ရှာပြီးတော့ကြင့်ထားတဲ့တရားတဲ့မြင့်လာသလားနှိမ့်သွားသလားမြင့်လာပါလေဗျာအဲ့ဒီတရားကြတော့ပြိတ္တရေရှင်းရဲကနေကာကွယ်ပေးဖို့မဟုတ်ဘူးတဲ့ဒုက္ခမဝဟတိကိုချမ်းသာတရားတွေချက်ချင်းပေးလာမယ်စိတ်ချမ်းသာတရားတွေချက်ချင်းပေးလာမယ်ပါရမီဉာဏ်နဲ့ရင့်တန်ခဲ့ရင်မဉဏ်ဘုံဉာဏ်ဆိုတဲ့တန်တရာလွတ်မြောက်ကြောင်းချမ်းသာလဲဟောဒီတရားကပေးဦးမှာမြင့်မသွားဘူးလားမြင့်သွားပါလေဗျာတော့နှစ်ခုပေါင်းလိုက်ရင်ရွတ်ပွားပူဇော်နေတဲ့ဓမ္မသည်ဘဝမှာကြုံနေရတဲ့
အကြီးဆုံးသိခြင်းဆင်းရဲကစပြီးတော့ဆင်းရဲမျိုးစုံကနေကာကွယ်ပေးနိုင်တယ်။ကြင်ကြံပွားများမှတ်လိုက်တဲ့တရားကြတော့ပရိသတ်ကြီးဆင်းရဲကကာကွယ်ပေးရုံနဲ့မဟုတ်ဘူးတဲ့။ကိုချမ်းသာစိတ်ချမ်းသာဒီဘဝချမ်းသာတန်ត្រာချမ်းသာအထီလည်းပဲပေးနိုင်ပါတယ်။ဘယ်နှမျိုးရပြီလဲ။နံပါတ်1ကဘာတရားလဲ။ရွတ်ပွားတဲ့တရား။နံပါတ်2ကဟောနံပါတ်3ကျတော့နဒုက္ကတိကိစ္စတိဓမ္မစာရိဓမ္မစာရိရဲ့ဝိပဿနာဉာဏ်တွေရအောင်မဉ္ဇဏ်ဘုံဉာဏ်တွေရအောင်ကြင်ကြံပွားများအာထုတ်ထားတဲ့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်သည်ဒုက္ကတိကိစ္စတိဒုက္ကတိအပယ်၄ပါးသို့နခိစ္စတိဘယ်တော့မှမရောက်တော့ပါရှောသူကျတော့ပိုတိချသွားတယ်ဝိပဿနာဉာဏ်ယုံ nant 꿰တဲ့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်ဒီဉာဏ်လေးနှစ်ပါးလောက်ရအောင်အားထုတ်သွားရင်တော့ဟေးတဲ့အဲ့ဒီပုဂ္ဂိုလ်ကတော့တေချာသွားပြီခိုင်သွားပြီတေခြင်းနဲ့အချိန်သေးတဲ့ဘယ်တော့မှအပင်လေးပါမရောက်တော့ဘူးသူကျတော့ပိုမခိုင်သွားဘူးလားသူကျတော့ဗာဓမ္မလေမျက်စိမလဲနဲ့တော့နံပါတ်1ရုပ်ဘတ်ပူဇော်ပွားများတဲ့ဓမ္မသည်ဒီဘဝကြုံနေရတဲ့ဘေးဆင်းရဲမျိုးစုံကကာကွယ်ပေးတယ်။ဒီကြမှတ်မယ်နော်။မှန်ပါဗျာ။ကျမ်းမာရေးမကောင်းမဟောပေးနေတာ။မှန်ပါဗျာ။မေတ္တာလေးထား။ဟုတ်လား။နံပါတ်1ရှုမှတ်ပွားများအားထုတ်ထားတဲ့ဓမ္မသည်ဘေးဆင်းရဲကကာကွယ်ရုံနဲ့မဟုတ်ပါဘူး။ဒီဘဝကိုယ်စိတ်ချမ်းသာတာကိုလည်းလက်တွေ့ခံစားခွင့်ရလိမ့်မယ်။ပါရမီဉာဏ်ပြည့်လို့တရားတို့တရားမြတ်ရလိုက်ရင်တော့ဘဝတန်ត្រာချမ်းသာလည်းပဲသူကပြေးလိုက်မယ်။လောကလည်းအလောကလည်းမတူဘူးအကျိုးကရောတူရဲ့လား။မတူပါဘူးဗျာ။ဟောတတိယတရားရဲ့စွာကြတော့တကယ်ကိုနေ့စဉ်ရဲ့ဆက်ဝိပဿနာဉာဏ်ဤအာထုံလို့ခန္ဓာမှာဝိပဿနာဉာဏ်ဤတွေ့အောင်အာထုံနိုင်ခဲ့ရင်တော့တေချာပေါ့အဲ့ဒီပုဂ္ဂိုလ်အပင်၄ပါးမရောက်တော့ဘူးလေ။ရောက်ပါဦးမလား။တော်တော်ပါဘုရား။အေးကျန်တဲ့အပိုက်လေးကြတော့ဧတာနိတန်သောဓမ္မေသူစိန်နေတဲ့အခုပြောလိုက်တဲ့အကျိုးတရားတွေဟာတရားကိုရှုပွားလို့ရတဲ့အကျိုးတရားကိုရှုမှတ်လို့ရတဲ့အကျိုးတရားကိုနေစဉ်ရက်ဆက်ဝိပဿနာဉာဏ်တက်အောင်ရလိုက်တဲ့အကျိုးပဲတဲ့။သဘောပေါက်ပြီနော်။မှန်ပါဗျာ။ဒီတော့ဒါတိုးရဲ့ပရိသတ်ရေဘယ်သူဟောတာလဲ။ညစွာဘုရားဟောတာပါဗျာ။မဇ္ဈိမကိုရင်ဟောရလား။ဟုတ်ပါဗျာဟုတ်ပါဘူးဘုရားဟောတာတို့ဘုရားဘယ်မှာဟောတာလဲဆိုရင်ကပိလုရွှေနန်းတော်မှာဟောတာဘယ်မှာဟောတာလဲကပိလုရွှေနန်းတော်မှာပါဗျာဘုန်းကြီးတို့တွေဒီဇက်တော်ကိုစာသင်္သားဘဝအသက်22နှစ်လောက်တည်းကကျက်ဖူးတယ်ဓမ္မစီရတော့မအောင်နေဘူးကျက်ဖူးတယ်ဒီလိုပဲကျက်ပြီးဟောဖို့ပဲကျက်ခဲ့တာခက်ခနာနာမလေးလားစီအောင်မမကိုကြုံလိုက်ပြီးတဲ့အခါမှာဒီတရားဟောကတခြားပြန်ပြီးတော့လည်လာအောင်မယ်ဆိုတာအမှန်တမ်းပြောရရင်ဒီတရားဟောဘုရားဟောတာလည်းသိတယ်မဟာဓမ္မပါဠိဆက်ဆိုတော့ဟောတာကိုနှံ့နေပြီသို့တော့ဘယ်မှာဟောတာလဲဆိုတာတခြားမကြည့်ခဲ့ဘူးအခုတခြားကြည့်လိုက်တော့ဘုရားဘယ်မှာဟောတာလဲဆိုရင်ကပိလုရွှေနန်းတော်မှာဟောတာဘယ်မှာဟောတာလဲကပိလုရွှေနန်းတော်မှာပါဗျာဘုရားတရားတွေကိုသုတ်တန်တွေဖတ်လိုက်ဧဝမေသုတ္တံဧကသမေဘဂဝါသာဝတိယဟောစေတဝနေစေတံအကြောင်းမှာဟောတာဝိလုံအကြောင်းမှာဟောတာဒီကျောတာအကြောင်းမှာဟောတာဒီဓာမျိုးတွေပဲများတယ်ကပိလရွှေနန်းတော်မှာဟောတာဆိုမှဟာဒီတုတ်တန်လေးတော့ဒီဇက်လေးတော့ငါတေချာကြည့်မှာပဲဆိုအဲ့ဒီမှာဟောတော့လဲဘယ်သူ့ကိုအကြောင်းပြုဟောတာလဲဆိုရင်အဖေသုဒ္ဓေါတနမင်းကြီးကိုအကြောင်းပြုပြီးတော့ဟောတာဘယ်သူ့ကိုဟောလဲသုဒ္ဓေါတနမင်းကြီးပါဗျာဒါလေးမှတ်ခဲ့မယ်နော်မြတ်စွာဘုရားဖျားဖြစ်တော့ဘယ်မှာဖြစ်လဲတော်မှာပါဗျာ။ဟောကြည့်။သူကမှိန်နာထောင်ရေ။ဖះဖះဖြစ်တော့ဘယ်နေရာမှာဖြစ်လဲ။မိကရာဟော။မိကရာဟော။ဟာသွားပြီ။အမရိဖန်အန်အဲ့ဒါအဲ့ဒါအခွေတဲ့ပေါသွားအောင်မယ်။ကဲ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 ဒီဘက်ကတကမာကြီးတွေပြောပါအောင်ဖះဘယ်မှာဖះဖြစ်တာ။ယောတန်ရင်တတ်မလိုက်မယောဘူး။ဟုတ်လား။ကဲဒီဘက်ကချမယ်။ဒီဘက်ကပြောမယ်။
အရှင်ဘုရားလည်းကြမ်းပါရဲ့မကောင်းဘူးမြင်မြန်ထွန်လိုက်ပါတပည့်တော်လည်းမြင်မြန်ပြန်မယ်ဟုတ်လားဟောဗျာဘုရားဘယ်မှာဘုရားဖြစ်တယ်လို့ဆိုတော့ခြေတားကြီးလေးနဲ့နှခမ်းပိတ်ထားတယ်ဟောဗျာဗောဓိပင်နဲ့အမလေးအခုမှဘုန်းကြီးတွေကိုဟောစရာမလိုဥမာမမအေးရဆိုလဲလွှမ်းမွေးဘာဗောဓိပင်နဲ့မဆိုးဘူးလားအမလေးအဲ့ဒါကိုစဉ်းစားနေသေးတယ်ဒုက္ခပဲကိုယ်နာမည်ကိုတော့မှတ်မိလားမမိလားဩမမိတယ်ကျုပ်ပြောဘူးလားမသိဘူးအမဒေါ်စာဥဆိုတဲ့အဖွားကြီးတရားတဲ့နန်းလေးကိုငုံပြီးရှောက်နမ်းမမှာရှောက်ကလေးမလေးကအဖွားဒေါ်စာကြီးဘယ်ကပြန်လာတာတုန်းဆိုမှရင်မတီအမလေးကွယ်ကျေစုတင်လိုက်တာငါမြင်သေးတယ်ဟမ်အဖွားကဘာမှလည်းလုံးမပြရသေးဘူးနာမည်လေးခေါ်တာနဲ့ဘာလို့ကျေစုတင်ရလဲအဲ့ဒါကငါကျေစုတင်လို့မဆုံးဘူးအဖွားဘာဖြစ်လို့တော့ငါတလန်းလုံးစဉ်းစားလာတာငါနာမည်ဘယ်သူပါလဲလို့စဉ်းစားလာတာနင်တို့ခေါ်မှာပဲငါရွှေဥမှန်းသိတော့တယ်ဟဲ့လားအခုလည်းပဲကိုယ်နာမည်လေးကိုပြန်မေးကြည့်ဦးဘုဒ္ဓဘာသာဝင်ဘုဒ္ဓဝင်အစအဆုံးကိုပဲပြောင်းနေဟဲ့လားဖခင်ဘယ်မှာဖခင်ဖြစ်တာလဲဘာဖြစ်နေရွှေကလေးဟောအိန္ဒိယနိုင်ငံမှာဒီကနေ့အထိမှာကျုပ်မော်ဒယ်တွေပါလာမသိဘူးမှာဖခင်ဘူးတွေလာနေကြတာဘောရိပင်အောက်မှာတွေ့ခဲ့တဲ့ဖန်အမေတွေပါပါတယ်ဟုတ်လားဒီနာကျုပ်မေတွေကဘောရိပင်အောက်မှာတွေ့ခဲ့တာဟောဘောရိပင်အောက်မှာလဲဥတွေတိုက်ပလင်ကြီးနဲ့လည်းနှစ်ခုနဲ့ဆောင်းဘောဓိပင်ကြီးနဲ့လည်းဆောင်းခဲ့ပြီးတော့ဘုရားဘယ်မှာပွင့်မှမသိဘူးဟုတ်လားဒုက္ခပဲဟုတ်လားဘောဓိပင်နဲ့ရွှေပလင်မှာကျုပ်တို့ဘုရားကဲဘုရားဖြစ်ပြီဗျာကျုပ်ကခေါ်လိုက်မယ်ဒီကနေ့ဒီအိန္ဒိယနိုင်ငံဗုဒ္ဓဂယာမှာရှိတဲ့ဘောဓိပင်နေရာမှာဘုရားကျုပ်တို့ဘုရားဖြစ်ပြီဘုရားဖြစ်တော့မြတ်စွာဘုရားရွှေနန်းတော်ကနေခွာလာတာဘယ်နှစ်နှစ်ရှိပြီလဲကဲ6နှစ်နဲ့ဒီရရှိရပြောဆံကြတဲ့တယောက်ဒီဘက်ကဟုတ်လားထောက်ခံလားအော်မပြောဘူးဒီဘက်ကမန္တာကြီးတယ်ကဲဒီဘက်ကတော့ထောက်ခံတာခွာလေးတို့ဟောဗျာဖန်အောင်ပွဲစီပြီတွေးတိုင်တက်ပါစေမသိမ့်ဘူးဒီတရားဝဲဟုတ်လားဒုက္ခရသတိယဘယ်တနေ့ကျင့်ခဲ့တယ်လို့ကြားဘူးလဲဟုတ်ပါဗျာအော်ခုမှအမိထောက်စာဦးတို့နဲ့တွေ့နေဟုတ်လားဒုက္ခရစရိယ6နှစ်ကျင့်ပြီးတော့ကျွတ်တို့ဖရာဘာဖြစ်လဲ။ဘာဆိုရင်ရှင်နန်းတော်ကခွာလာတယ်ဘယ်နှစ်နှစ်တုန်း။ဩသိကြပြီလား။ဩဒါဆိုရင်ပြိဿရေရှင်နန်းတော်ကနေဖရာတောထွက်လာလိုက်တာ6နှစ်ပြည့်ပြီ။အဖေသုတ်တော်ဒနနဲ့ခွဲခဲ့တာဘယ်နှစ်နှစ်ရှိပြီလဲ။ရတော်ရာနဲ့သားလေးရာဟုလာနဲ့အတူတူနန်းတော်ထဲမှာနေမှာဒါတော့မမှားနဲ့တော့ဘောဟုတ်လား။ကဲပြိတ္တရေ6နှစ်ပြည့်တော့ဘုရားဖြစ်တော့အဖေကမျောတာပေါ့ငါသားကြီးဘုရားဖြစ်ပြီငါစီလာမမျောတာဘုရားရှင်ကပြိတ္တရေသူ့နန်းစဉ်အတိုင်းပဲမိဂရာဝန်ကိုကြွတရားဓမ္မစကြာဟောအဲ့ဒီကနေရာဇဂျိုဘက်ကိုပြန်လာကြွထိုက်တဲ့ပုံကိုယ်ကြီးအရင်ခြေချွတ်ခြေချွတ်ရနေအဲ့ဒီမှာယဟန္တာ1000လောက်ရယဟန္တာ1000လောက်ရပြီးတော့မှဘုရားဖြစ်ပြီဆိုတဲ့အချိန်တည်းကနေအဖေသုဒ္ဓေါဒနာကအမတ်တယောက်ခေါင်းဆောင်ပြီးတော့အချမ်းရံတထောင်နဲ့အပင့်လွတ်တာငါသားဖះဖြစ်ပြီသွားပင့်ဟုတ်လားသွားပင့်ဆိုတော့သွားကြဖះစီရောက်နေတခါတည်းဖះခေါ်လိုက်တထောင်လုံးမပြန်တော့ဘူးယန္နာဖြစ်ယန္နာဖြစ်တခါနောက်တထောင်လွတ်မပြန်တော့ဘူးယန္နာဖြစ်ဆိုတော့နောက်ကြတော့ပရိသတ်ကြီးကပိလောကဒကမတွေကသူတို့ယောက်ျားတွေအိမ်ထဲတော့ခတ်ထားတယ်ရှင်မထွက်နဲ့ဘာဟိုမှာဖះသွားပင့်ရှင်ပါသွားရင်ရှင်ဘုန်းကြီးဖြစ်သွားကျုပ်ဘယ်လိုလုပ်မလဲဟမ်အဲ့ပရိသတ်ရေဘုရားလည်းဒီမှာဟောအကောင်းကောင်းနဲ့ဟောနေတာတစ်ဖွဲ့တစ်ထောင်တစ်ဖွဲ့တစ်ထောင်နဲ့ပရိသတ်ရေ10ဖွဲ့ပြည့်တဲ့အချိန်ကျတော့ဘယ်လောက်ရပြီလဲဟောအဲ့ဒီမှာယန္နာ1000ချွတ်ထားတာက1000ယန္နာ1000ပြည့်တော့တစ်နှစ်ရသွားပြီအဲ့တော့ခုန6နှစ်နဲ့ပေါင်းရင်9နှစ်6နှစ်တော့ဘုရားမဖြစ်သေးလို့စောင့်ရတာဘုရားဖြစ်ပြီးတော့လည်းတစ်နှစ်ပြည့်တာတော့မလာဘူးဆိုတော့ခဲခင်ဗျားတို့ကိုသားလေးကိုများအဲ့ဒီလိုဆိုရင်လွမ်းမလားမလွမ်းဘူးလားဟုတ်လားကြုတ်ကြတော့ခဏလွမ်းသေးလားဟုတ်ပါရဲ့ဗျာဟောတာဓုပါကြဟုတ်လားအဲ့တော့ပြိဿရေ9နှစ်ပြည့်သွားပြီဆိုတော့မှဘုရားကတင့်တင့်လုံးလုံးပြည့်တာနော်ဟာငါအဖေအရင်ဆုံးသွားမယ်ဆိုပြီးတော့ကြွတာမဟုတ်ဘူးရဟန္တာ2000ခြံရံပြီးတော့အဲ့မှာကပိလောရွှေနန်းတော်ကိုကြွတာရွှေနန်းတော်ကိုကြွတာတော့ဘုရားလာပြီဆိုတော့အာသုတော်နာခမဲတော်ကြီးနဲ့ဆွေတော်မျိုးတော်တွေဝိုင်းဝန်းပူဇော်ပေါ့အဲ့ဒီမှာဘုရားတရားတွေဟောဟောဟောအကုန်လုံးသာသနာပေါ်မှာကြီးညိုတဲ့စိတ်တက်ရှိသွားပြီ။ပြိဿရေတัจ္ကြတာကွေရင်ကျွတ်တော့ဖခင်ရဲ့အမျိုးဆိုတာမာနသိကြီးတာ
သူများနဲ့လည်းပေးစားတဲ့အမျိုးမဟုတ်ဘူးပရိသတ်ရေအချင်းချင်းလည်းပဲအကြီးနဲ့အငယ်ကဘယ်တော့မှအကြီးရဲ့ရှီခိုးကိုမခံရဘူးအကြီးကိုပဲအငယ်ကရှီခိုးရတာအဲ့တော့မဟာမျိုးမာတွေမန်တက်နေတာကိုဘုရားဟောလိုက်တော့တရက်ဆွေတွေမျိုးတွေအကုန်လုံးသာသနာပေါ်မှာလေးစားကြည်ညိုလာပြီညကြတော့ဒီကြောတောင်ကြောင်းသွားမနဲ့မိုးလင်းတော့ဘုရားအဆင်းကျင်တယ်ရှင်းရှင်းဘုရားကတ္တဗ္ဗဘုရားတို့အထိမိမိရဲ့ရွှေနန်းတော်ကိုပြန်ကြွတဲ့အချိန်မှာနန်းတော်ခမဲတော်စီမှာဆွမ်းဖုံးပေးသလားဒါမှမဟုတ်ရင်ကိုတော်တိုင်ဆွမ်းခံကြွဖုံးပေးသလားလို့ဆင်ကျင်လိုက်တော့ဩရှိရှိကငါရဲ့နောင်တော်နောင်တော်ဖရာတွေဟာလည်းပဲနန်းတော်ထဲမှာမဖုံးမိဘူးဆွမ်းခံကြွပြီးတော့ဖုံးပေးတယ်ဆိုတာဆင်ញင်တို့သိတော်မူတဲ့အခါတပည့်ရဟန္တာပေါင်း2000ချန်ရန်ပြီးတော့ကပိလို့ရွှေမြို့တော်တွေကိုဆွမ်းခံကြွတာအလုပ်တာလေဆွမ်းခံကြွပါတယ်ဗျာကဲပရိသတ်ရေဖရာဆိုတာလည်းအခုမှမြင်မှုတယ်တန်ခါလည်းအခုမှမြင်မှုတယ်တပည့်ကလည်းပဲအဖုံးမပါပေါ့ဗျာအခုခေတ်လိုပဲနေမှာပေါ့ဟုတ်လားဒါဖရာရဲ့နီးစနစ်တည်းပဲစင်ဆက်ဆင်းလာတာဟုတ်အဲ့သူတို့မာယောမာတွေမာနာကြီးတဲ့ပုံကိုယ်တွေကသူတို့ဖျားတကယ်ရှင်မင်းရဲ့သားကအေးစင်လည်ပြီးတော့ဆွမ်းခံနေတယ်ဆိုတော့သူတို့ကဆွမ်းခံတယ်ဘယ်မြင်မလဲတောင်းနေတယ်ပဲမြင်မှာပေါ့ဘယ်လိုမြင်မလဲအဲ့တောင်းနေတယ်ပဲမြင်တော့အကုန်လုံးမဆွေအုံမျိုးအုံတွေခါနေပျော်စစ်အုံဆနုံးမဖြူလိုက်တယ်လို့ဟုတ်လားအကုန်လုံးပွားစီပွားစီဟာနန်းတော်ကသွားမင်းကြီးလုတ်ပါအိုးမှတိတ်တတ်တာခွက်ကြီးဆွဲပြီးတော့သူ့တပည့်တွေတပုံတစ်ခေါင်းနဲ့ရက်ွက်တဲ့မျိုးထဲမှာလှည့်တောင်းနေပြီးဆက်စရာကောင်းလိုက်တာမဟာမျိုးတွေတိတ်ခါကြားလိုက်တာဆိုပြီးတော့ရှင်မင်းသုတ္တောဒနာကိုသွားပြောတော့ဟာအဖေကလည်းပဲငါလူအဖေတယောက်လုံးရှိနေတာနန်းတော်ရမသူပသူရမနန်းတော်သုံးဆောင်ကိုပိုင်သွားတာသူလည်းရရဲ့သားနဲ့ငါရှိရဲ့သားနဲ့နန်းတော်တွေမကြွဖက်နဲ့မနေတော့အရက်ထဲမှာသွားဆင်းရဲစားကြီးတောင်းစားနေရဆိုတော့အဖေကလည်းရှက်လို့စိတ်တွေဆိုးပေါ့ဟုတ်လားစိတ်တွေဆိုးပြီးတော့ရှက်လွန်းလို့သားဝင်လာပြန်သားရအဖေတောင်လုံးရှိတာဒီသားရဲ့တပည့်2000ဘာဖြစ်တယ်မလို့အဖေကျွေးနိုင်တာပဲရှင်မင်းပဲနန်းတော်လိုက်ခဲ့စမ်းပါဆိုသွားပြီးတော့လှုပ်တော့မှဖခင်ကအဲ့ဒီမှာအဖေသုတ်တော်ဒဏကိုပရိသတ်ရေဥဒိဋ္ဌိနပမေဇေယစတဲ့ဂါထာလေးနဲ့အဖေဆွမ်းခံခြင်းအကျိုးကျေးဇူးကဒီလိုရှိတယ်ဆိုတရားဟောလိုက်တာအဲ့ဂါထာလေးအဆုံးမှာအဖေသုတ်တော်ဒဏသောတာပန်တည်တယ်အာဒီလေဒီနေရာမှာပြိဿရေလောကလူသားတွေဘက်ကတန်ရောစဉ်စိတ်နဲ့ဖရာရဲ့လမ်းစဉ်กว่าမသွားဘူးလားမသွားပါဘူးခင်ဗျာအရင်တုန်းကဖရာမဖြစ်သေးတဲ့တိတ်တတ်တာဆိုရင်တော့ပြိဿရေနန်းတော်မှာ16နှစ်အထိတယောက်ထဲတော့ဟောရလားဟုတ်ပါဘူးခင်ဗျာဘယ်သူနဲ့နေခဲ့တာလဲရတော်ရရာနဲ့ตาလေးတော့ဟုတ်လားဒါကြတော့မှတ်မိတယ်ဟုတ်လားအဲ့တော့ပြိဿရေအခုအဲ့ဒီဘဝမျိုးဟုတ်သေးလားကိလေသာကုန်နေတဲ့ဘုရားတပည့်ညုဘုရားရှင်ဟာရှင်ရှင်ဘုရားတို့ရဲ့နန်းစဉ်အတိုင်းပဲကြည့်ပြီးတော့အလုံးလုံးရတာဘုရားသည်ဘုရားလန်းစဉ်လုပ်တယ်အဖေသည်ဘုရားလန်းစဉ်မတိတဲ့အခါလူတန်ရောစဉ်နဲ့လူလန်းစဉ်ကိုဆွဲခေါ်တယ်လန်းနလန်းတူရဲ့လားတူပါဘူးခင်ဗျာအဲ့ဒါလေးကိုဒုပရိသတ်ပတ်သွားတခါတခါမှကျွတ်တို့ဒီမှားတတ်တဲ့အမှားလေးတွေငါဘုန်းကြီးဆိုတဲ့တန်ရောစဉ်ရှိလားမရှိလားဘာဘုန်းကြီးတွေလဲငါတကမငါတကာဆိုတန်ရုံးစင်ရှိလားမရှိလားရှိပါဗျာအေးပါတတ်ပါတယ်ပုထုဇဉ်ပဲဓမ္မမှာပဲဘုန်းကြီးတို့လည်းပဲဒါငါတကမကြီးအမနိဒါငါအကြောင်းမကြီးဒါငါရမ်းမကြီးဆွဲလန်းခဲ့တာပဲပရိသတ်ကြီးတကယ်တမ်းကျတော့ပုထုဇဉ်စိတ်ကဒါပါလဲလှန်ထားတာဒါပါလဲစက္ကန့်ချိုင်းလားပြက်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 အဲ့တိုင်းပဲပုထုဇဉ်စိတ်ကပေါက်ချီလန်းကြီးပဲပေါက်ချီလန်းကြီးဆိုတော့မောက်ချီလန်းကြီးပုထုဇဉ်စိတ်ထဲမှာယဟန်သည်ယဟန်လန်းစဉ်လူသည်လူလန်းစဉ်ကိုလက်ခံထားရင်ပြဿနာမရှိဘူးအခုသာဗာနေရောက်ကိုကြည့်လိုက်လေဟိုကရှင်မင်းတနိုင်ငံလုံးအုပ်ချုပ်နေတဲ့ရှင်မင်းသူအကုန်ကျွေးနိုင်တယ်လက်ခံတယ်ဖခင်ကလည်းဟာငါအဖေကျွေးနိုင်တာမှန်တယ်ငါဖခင်လန်းစဉ်အဲ့မှာကျွတ်တော့မှဖြစ်ဖြစ်နေတယ်တခါခါကြရင်ပြိတ္တရေဒီဘက်အင်ကဆုံးကပ်ပင်လို့ဆရာတော်ကကြွပါပြီတဲ့ဟိုဘက်အင်ကလည်းတခါရင်မယ်သောတော်ပရိသတ်ဒီဘက်ရင်သူ့အလုပ်သူဒီကအိမ်ရပင်းတော့ကြွားတယ်ဟောတယ်ပြီးရင်ကိုကိစ္စနဲ့ကိုပြန်မယ်ဒီဘက်ကအိမ်ရတကမကိုကကိုပဲကိုချင်းစာကြီးကိုကကိုရင်ဝင်ခံစားကြီးဂျင်းနဲ့သလားဘာလို့မဂျင်းနဲ့တာမလေးရဟိုဘက်ရင်လာတော့တို့ရင်လှဲ့တော့မကြည့်ဘူးဟောဖြစ်မိတာမဖြစ်မိတာဖြစ်မိတယ်အဲ့ဒါကအဲ့လောက်ဖြစ်ရင်တော်သေးတယ်မလေးမှတ်ထားပါမလေးသူကဘယ်လောက်ကတ်နိုင်မှာလဲသူကသူ့လိုမျိုးဆယ်နှစ်ဟာကတ်အောင်မှာ
အကျံမပင့်ဘူးတခြားဘုန်းကြီးတွေပေါ်ပါဟောပြောင်းမသွားဘူးလားမောက်ချီအဲအဲ့ဒါဘာလဲဆိုရင်လူဘက်ကလည်းလူတန်ရုံးစင်းနဲ့သွားကြည့်တာဘုန်းကြီးကဘုန်းကြီးအလုပ်လုပ်တာဟုတ်တယ်မလားတိတ်ခါတွေမြင့်လာလေဝါတော်တွေရလာလေဝင်းကြီးစွာတန်ဖိုးထားရလေတပည့်တွေများလာလေအဲ့ဒီတပည့်တွေကိုအတူခိုးဖို့အတွက်စနစ်တကျပေးရလေကျွတ်လို့ယဟန်တော်တွေမှာပြိဿရေရှစ်ပင့်ထားတဲ့လူဟာဆွမ်းဘယ်နေကြရင်ကြွပါလို့ပင့်ထားရင်နောက်ကသူ့အသူတမတပဲပင့်ပင့်ပြိဿရေဝင်းကြီးကျုပ်ပဲပင့်ပင့်စားခွင့်မရှိဘူးစားရင်လည်းအဲ့ဒီလူနဲ့ agreement ယူရတယ်ဟိုအိမ်ကတော့ပင့်နေတယ်နင်းနေဝင်အရင်ကြွမယ်ပြီးရင်ဒီဘက်အိမ်ဖုံးမင်းမယ်အရပါတယ်ဘုရားဆိုရင် okay ဒါတော့ပြိဿဝင်းကြီးတည်းမပါဘူးဆိုတာကအရင်ပင့်တဲ့လူလက်ခံပြီးရင်နောက်ပင့်တဲ့လူပန်ပင်ငင်းကြွေအောင်လက်ပခံရအောင်အရင်လူမပြတ်မဖြတ်ရအောင်အဲ့ဒါကဘာလဲဝီနီအဲ့ဒီသဘောလေးပေါ့ဟောကျုပ်ကစိတ်ကူးပေါက်လို့ပြောတာပါတခါတခါတို့တခါတမလေးမှားတတ်တဲ့အမှားလေးကျုပ်တို့ကိုယ်တိုင်လည်းဟာဒါငါကြောင့်မှဒါရမ်းအမှားနဲ့ဆွဲလန်းခဲ့တယ်ဟာလားကိုရမ်းအမှားနေပြီးတော့ဟာကိုဂယူမဆိုင်ကိုအကြောင်းမှဂယူမဆိုင်ဆိုအမလေးသူတို့ကငါဟိုဒါစော်ကားတာဘယ်လိုဖြစ်လဲကိုယ်စိတ်ကဖြစ်မိဘူးပါလေနုတဲ့အချိန်ဒါဖြစ်ကြမှာပဲခမရတို့လည်းဖြစ်ကြမှာပါပဲ။အမလေးငါတို့ကတော့တချောင်းလုံးတို့ပဲ။အခုမှကြီးကျယ်လို့လို့ဘာညာဖြစ်တတ်တယ်။နင်းတိုင်းပြိတ္တိုက်ကုသိုလ်တွေတိုးနေလား။အကုသိုလ်တွေတိုးနေလား။အကုသိုလ်တွေတိုးနေပါဗျာ။အဲ့ဒါတော့နဲ့ပြိတ္တိုက်ကအုပ်သွားရင်ကိစ္စမယူ။ပြိတ္တိုက်ကပေါက်သွားရင်ပြိတ္တိုက်သွားပြီ။တဒန်းကြီး။မမတင်တာနေမှမရွက်တင်တာတွေရွက်မဆောင်တင်တာတွေဆောင်။ရွက်ပြီဆိုကြတဲ့ကပြိတ္တိုက်တဲ့သေးလား။တဲ့ပါဘူးဗျာ။စောင်းပြီဆိုတော့တဲ့သေးလား။တဲ့ပါဘူး။တဲ့ပြီဆိုတဲ့အကုန်ရရင်လား။စောင်းပြီဆိုရင်အကုန်ရရင်လား။တဲ့ပါဘူး။စောင်းရင်မှောက်ပြီနေ။ဆောင်ရင်မှောက်ဖို့ပဲရှိတော့တယ်ပြိတ္တိုက်ဖိဖို့ပဲရှိတော့တယ်အကုန်မရတာဘူးဒါကြောင့်အကုန်ရရင်မရွေးနဲ့မဆောင်နဲ့တက်အောင်ထားဘာလို့တက်အောင်ထားမလဲစိတ်ကလေးကိုတက်အောင်ထားအခုဒီမှာအဖေသူတော်နာကငါရှင်မင်းအဖေတယောက်ရှိရဆိုတော့မန်နဲ့သူ့သားကိုအတင်းပြောတာအဲ့မှာဘုရားဗာပေးလိုက်တယ်အဖေဒီလိုမဟုတ်ဘူးဘုရားဆိုတာဒီလမ်းစဉ်အတိုင်းကျင့်သုံးရတယ်ဟောဒီလမ်းစဉ်ကျင့်သုံးရင်ဒီလိုအကျိုးများတယ်ဟောလိုက်တာအဖေဘာဖြစ်သွားလဲတော်တော်ပါဖြစ်သွားပါတယ်ဗျာအဲမှတ်တော်ဒေါတနာတော့သောတာပန်တည်တယ်တော်တော်များများကျွတ်တို့တရားတော်မတွေကတော့ခင်ကနေဆိုရင်မလာတော့ဟုတ်လားကိုတယောက်တည်းမှလို့မေးလိုက်တယ်တငယ်ချင်းတွေအချင်းတွင်ဟိုတနည်းကပဲတငယ်ချင်းတစ်ပါးကြောင်းလာတော့အိန္ဒိယပြန်လာတာပဲသူကထောင်တာပွဲဟိုတလောကမှာရလာတော့အေးတဲ့တပည့်တော်စီကိုဆွမ်းလာလာကတ်တဲ့တက္ကမကြီးတယောက်ကလို့ကိုတော့ကိုကြောင်းမြေလူထားတယ်ပြောတယ်လို့ဟုတ်တယ်တဲ့အီကရောဟိုတလောကဒီဖြတ်သွားပြောဒီပြောစိတ်မကောင်းဘူးဒီပြောပြောလိုက်တယ်ကျုပ်ကပြေစုံနေပြီကျုပ်တငယ်ညုံလှူစမ်းမှာ तू အခုမှစပါလို့ပြောလိုက်တယ်လို့ကိုတော့လည်းကံမကောင်းတဲ့တူကလီဖြတ်သွားတယ်ဆိုဘေးနားမှာအဖေါ်ပါလာတဲ့တငယ်ချင်းကရှိတယ်ကိုကကိုရောစီလာတာလည်းသိတယ်လေသူစီသွားတာလည်းသိတယ်အော်ကိုရောနဲ့ဟိုသိလားသိဆိုအဲ့ဒါကိုကြောင်းအောင်မှာတဲ့ဟမ်ကိုတော့ကြောင်းအောင်မှာဘလို့ဖြစ်လို့တော့အဲအစတော့က तू ပဲကြောင်းဆောက်ပေးတာဒါသိန်း90ကုန်နေအခုခင်းနေဆိုအဲကြောင်းသိန်း150တော့မရဘူးတဲ့အဲ့ဘာဖြစ်လဲဆုံးကလာပင်နာကိုတော့တဲ့တပည့်တော်ကလည်းဘယ်လို့မှလိုက်လို့မရဘူးဟိုမှာပင့်ထားပြီးသားရက်တွေယူပြီးသားသူတို့တွေတနာပါတယ်သူတို့တွေဆင်းရဲပါတယ်တဲ့အဲ့ဒါ तू ပင့်နာမလိုက်ပဲအဲ့ဒီကိုကြွသွားမလားဆိုပြီးတော့ကြောင်းမလာတော့ဘူးတဲ့ကြောင်းမလာတော့ဘယ်ရောက်တော့ဆိုကျုပ်တို့စီရောက်လာတော့ဩမလေးငါလည်းတတိထားမှာနော်ဟုတ်လားငါလည်းဘယ်တော့ကောက်မလဲမသိဘူးနော်ဟုတ်လားအဲ့ရမလေးတည်းဗီဇပါလာရင်မရဘူးအဲ့လိုပဲရန်ကုန်မှာပြောတာပါဖမ်းမှာတော့မရှိတော့ပါဘူးရှိလားရှိလားရန်ကုန်မှာပြိတ္တကြီးတရားရှာနေတဲ့လူတွေလည်းရှိသလိုဘုန်းကြီးရှာနေတဲ့လူတွေအများကြီးတန်တရာတပည့်လည်းသွားတာမလေးကျုပ်ကိုပဲကျုပ်ကိုပဲကျုပ်ရန်အမတွေပဲစိတ်ဆိုးပြီးအမလေးမလာဘူးပေါ်လွန်တော့ဦးစေကင်းစီသွားမယ်ဦးစန္ဒာတိကစီသွားမယ်ဟိုအလိုပေါ့ဘွဲတွေနဲ့တက်သွားတာဟာဘယ်ဘုန်းကြီးစီသွားမယ်ဟုတ်ပါလို့ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့လို့အကုံလုံးကတရားပြနေတဲ့ဘုန်းကြီးနေဆိုတော့ခမရဒီဘုန်းကြီးနဲ့ကြွတန်းမဝင်အဲ့ဒီဘုန်းကြီးတဘာဘာနဲ့တော့ကြွတန်းဝင်ပါပဲလို့ကျုပ်ကစိတ်မဆိုးပါဘူးသွားပါလို့သွားလိုက်တာတနေ့ခွဲလောက်ရှိတဲ့အခါကျတော့ပြန်ရောက်လာတယ်ဟာဘယ်လိုဖြစ်လို့တော့ဆိုထူပါဘူးကိုဘုန်းကြီးကမှပြောရင်အဆင်ပြေသေးတယ်ဟုတ်လားပြိတ္တိကောင်းနိုးနိုးနဲ့ရွေးလိုက်တာနောက်ဆုံးတော့တနေ့ခွဲသာကြော်သွားတယ်တရားလည်းမတွေ့ဘူးဘုန်းကြီးလည်းမတွေ့သေးဘူးဟုတ်လားအခုတော့ပြောတယ်အခုလဲကျုပ်ကခင်ဗျားကိုစိတ်မဆိုးဘူးလို့ဘယ်တော့စိတ်ကောင်းအောင်မှမသိသေးဘူးနောက်တက်တော့ခင်ဗျားထက်ရှာအောင်မှာလို့နောက်တက်နောက်ပေါက်လေးတွေပေါ်လာပြန်ပြီလို့ဟုတ်လားပြောလိုတာကပရိသတ်ရေမှားတဲ့အမှားလေးဒါပြောခြင်းလုံးလုံးကိုပြောပြတာပါဘုန်းကြီးတို့လည်းမှားမှုပါတယ်ဒါကြမ်းမမှားတာကိုအပြစ်ပြောနေတာမဟုတ်ဘူးမှားရင်ဘာလုပ်ရမလဲပြင်လိုက်ကိုလည်းအကျိုးများတယ်တန်ခါလည်းအကျိုးများတယ်အဲ့မှာအဲ့အကျိုးကဘယ်လောက်ထိများသွားတယ်ဆက်ပြောမယ်အဲ့ဒီကနေနေပြီးတော့မှဘုရားကလေသူ့နန်းစင်တိုင်းလို့နောက်နေ့ကျတော့ဘုရားအာယုံစွန်တပည့်သားတန်ဃာတွေနဲ့နန်းတော်အဖေဆွန်လက်ခံနှစ်လကျော်ကျော်အဲ့ဒီမှာ
နန်းတော်ထဲမှာပဲဆုံးကိုလက်ခံပြီးတော့ဖုံးပေးလိုက်တာလက်ခံရင်လက်ခံရင်နဲ့ပရိသတ်ရေအာယုံဆုံးဖုံးပေးပြီးတော့နေဆုံးကိုနေကြောတာရုံကြောင့်မပြန်တော့မပြန်မင်းနဲ့အဲ့ဒီဂျာကာလအချိန်မှာဥမာအာယုံဆုံး9နာရီပြီးမယ်ဗျာနေခင်း17နာရီဆိုဂျာထဲမှာမအားနိုင်ဘူးလားအားတဲ့အချိန်မှာသားဖားလေးစကားပြောတာမဟုတ်တာစကားပြောတာပါဗျာအဲ့ဒီမှာအဖေကလည်းပြောတာဗောအသားရေသားဒုက္ခရစီကရှင်တော့နတ်တရားအဖေနန်းတော်အပေါ်ကနေလာပြောတယ်ဘာပြောလဲဆိုရင်ဟာမင်းကြီးရဲ့သားသိတ္တတဇင်းညာဥမမူးလဲလို့သေသွားပြီလို့လာပြောဘူးတယ်သားအဲ့ဒီမှာလဲဘူးလားဟာလဲဘူးတယ်အဖေအဲ့တော့အဖေနတ်တရားပြောတဲ့စကားကိုအဖေယုံသလားဟာတပည့်တော်မယုံယုံနဲ့မဟုတ်ဘူးဗျာတဲ့နတ်တွေကိုတပည့်တော်ပြန်ပြောလိုက်တယ်နတ်ဖြစ်ပြီးတော့ဒီလောက်တကွနေရသလားငါသားဗောဓိမန္တိုင်မှာဖျားမဖြစ်မချင်းဘယ်တော့မှမသိဘူးကိုဘတ်မင်းတို့ပြန်တော့လို့တပည့်တော်ငေါက်လွှတ်လိုက်တယ်ကဲပရိသတ်ရေသုဒ္ဓေါတနမင်းသူ့သားဖျားလောင်းသိတယ်ဆိုတဲ့စကားနတ်လာပြောတာယုံသလားယုံပါဘူးဗျာဘာဖြစ်လို့မယုံလဲသူ့သားကိုအဖေယုံကြည်လားမယုံကြည်လားယုံကြည်ပါဗျာဟာငါသားကဘုရားမဖြစ်မချင်းဘယ်တော့မှမတည်ဘူးဆိုတဲ့ယုံကြည်စိတ်ဟာသူများစကားနားပေါက်သေးလားပေါက်ပါဘူးလူစကားတော့ဟုတ်ရဲ့လားဟုတ်ပါဗျာအေးအဲ့ဒါပဲကိုကိုွယ်တဲ့ဘုန်းကြီးကိုကိုွယ်တဲ့ဘာသာပြိတ္တရဲ့ကိုကသာလေးလေးနက်နက်ယုံကြည်ကိုကိုွယ်ထားရင်သူများစကားဆိုတာနားပေါက်စရာကိုမလိုဟုတ်တယ်မလားသူတော်တဏသူသားဖះကိုယုံနေအတွက်နတ်ပြောတာတော့မယုံဘူးဆိုရင်ပြိတ္တရေခမရတော်တွေသူများစကားမှာလမ်းဆုံးပြီးတော့ဘုန်းကြီးတွေနဲ့ရံဖြစ်ခဲ့ပါအောင်မများဘူးလားညာပါလေမလိမ္မာနဲ့ကျုပ်ကတိတယ်မလိမ့်နဲ့ဟုတ်လားပြောလို့တော့အဲ့ဒါလေအပြစ်ပြောတာမဟုတ်သေးဘူးဆန်းစစ်လိုက်ပေါ့ကြီးညိုလို့ကိုးကွယ်တယ်ကိုးကွယ်ခြင်းဟာဘေးကြောင့်ကိုးကွယ်တာမဟုတ်ကုသိုလ်ရခြင်းတော့ကိုးကွယ်သူများစကားမှာလမ်းဆုံးပြီးတော့နာအဆင်မရှိပဲနဲ့နဖာကြီးပိတ်တယ်လို့မျိုးအဆင်မရှိတဲ့နာနာစစ်မပါတယ်လို့ဖြစ်သွားရင်ကုသိုလ်တိုးမလားငရဲတိုးမလားအေးအဲ့ဒါလေးပဲဒီမှာသုတ္တောဒနယုံသလားမယုံတဲ့အခါကျတော့ပြိဿရင်အဲ့မှာဖះကပြန်ပြီးတော့ပြောတယ်အဖေပေါ့ဗျာခေတ်စကားနဲ့ပြောရင်အဖေကအဲ့ဒီလိုနုစင်အဖေကဒီဘဝကြမှာနတ်တည်စကားမယုံတာမဟုတ်ဘူးတဲ့ဟိုးနုစင်ကာလတုန်းကအဖေနဲ့ကြုတ်ခေစကားနဲ့ပြောရင်သားဖဘဝကြုံတော့ကလေဒိတာဗမောကဆရာကြီးကအယိုးတွေကိုယူလာထုတ်ပြီးတော့ဟောဒီမှာမင်းသားတည်ပြီးဒါမင်းသားရဲ့အယိုးတွေပဲလို့ပြပြီးပြောတာတော့အဖေအဲ့ဒီဘဝတုန်းကတော့ဒိတာဗမောကကိုဟားတိုက်ပြီးတော့တော်တော်လိန်တဲ့ဆရာကြီးပဲလို့ပြန်ညင်းခဲ့တယ်အဲ့ဒီဘဝတုန်းကလည်းအဖေမယုံခဲ့ဘူးလူတဲ့ဘဝတုန်းကယုံခဲ့လားယုံခဲ့ပါဗျာမယုံခဲ့ဘူးအဲ့နတ်တည်းရဲ့စကားမယုံဘူးဆိုတာကနေนุเซนบัวก็မယုံတဲ့အကြောင်းကိုဟောလိုက်တာအဲ့ဒီဇတ်တော်ဗာဇတ်ဖြစ်သွားလဲဆိုရင်မဟာဓမ္မပါဠိဇတ်အခုမှဆက်လာနောက်ကျောင်းပြန်တာဟုတ်လားဒီနေ့ကတော့နောက်ကျောင်းပြန်တဲ့ရွှေမင်းကလေးနဲ့ပဲခြေနဲ့ဒီတော့အဲ့ဒီနေရာကျမှဘုရားသည်သုတ္တောဒနမင်းကြီးနတ်တည်းရဲ့စကားမယုံခဲ့ဘူးဆိုတာကနေနိဒန်းချီပြီးတော့မဟာဓမ္မပါဠိဇတ်ကိုကပိလို့ရွှေနန်းတော်ထဲမှာဟောပါတယ်ဘယ်မှာဟောတာလဲရွှေနန်းတော်လည်းဟောရင်းကနေဘာကြောင့်အဖေကိုဟောတာလဲဆိုရင်အဖေဒီသားကိုဘာဖြစ်နေလဲတွေ့ကြမနေဘူးလားလွမ်းနေတယ်လွမ်းနေတဲ့အဖေကငါသားကြီးပြန်လာတော့မှဆိုတဲ့အာကိုစိတ်နဲ့လွမ်းနေတာတရားနာခြင်းလို့မဟုတ်ဘူးဟုတ်တယ်မဟုတ်လားအခုတော့ဖះကလည်းပြိတ္တကြီးငါအဖေဖះလွမ်းနေလားကျေးဇူးကြီးတဲ့အဖေကငါတရားနဲ့ဟောမှကျေးဇူးကြီးမယ်ဆိုတရားနဲ့ကျေးဇူးဆက်လိုက်တာအဲ့ဒီမှာပရိသတ်ကြီးခေစကားနဲ့ပြောအဖေခမကျုပ်ကိုလွမ်းမနေနဲ့ကျုပ်ကိုအားကိုးမနေနဲ့ဟောဒီဘဝကြီးထဲမှာအဖေမျိုးစုံကြုံရတဲ့ဆင်းရဲဒုက္ခလွတ်ခြင်းဟောဒီတရားကိုအားကိုးဒီဘဝချမ်းသာနဲ့တန်ត្រာချမ်းသာလို့ခြင်းအဖေဟောဒီတရားကိုအားကိုးဆိုပြီးတော့မှသူ့ကိုအားမကိုးဖို့ကိုကျင့်တဲ့တရားကိုအားကိုးဖို့ဟောရင်းကလေဒီခါတာလေးပေါ်လာတာပါဟုတ်ပြီနော်ဒါကြောင့်ဓမ္မောတဲ့ဓမ္မောဟဝေရခတိဓမ္မစာရိဓမ္မောရှင်တော်မြတ်ဘုရားတိုင်ဟောကြားမြတ်ဖို့တရားဒေသနာတော်သည်ဓမ္မစာရိအဲ့ဒီတရားကိုတကယ်လက်တွေ့ကျင့်သုံးနေတဲ့ပုဂ္ဂိုလ်ကိုရခတိဒီဘဝနဲ့ဘဝတန်တရာကြုံရမယ်ဖြစ်ဒုက္ခများစွာကို
ကာကွယ်ဆောင်ရှောက်ပေးပါပေ။နောက်မှာပါဠိလေးတစ်ပိုက်ပါသေးတယ်။ဟာဝေးစင်စစ်ဧကံပဲတဲ့ really sure တေချာပေါက်ပဲ။ပရိသတ်ရဲ့ဘေးဒုက္ခကကြုံလာရင်ဘာကကာကွယ်ပေးမလဲ။တရားကကာကွယ်ပေးမှာ။တရားကကာကွယ်ပေးမယ်။ဓမ္မောသူစိန်သောဒုက္ခမဝတိသူစိန်သောနေစေရဆက်တကယ်ကိုခန္ဓာ၅ပါးယုံနာတရားမှာကြင်ကြံပွားများအထုတ်ထားတဲ့တရားဒေသနာတော်သည်ဒုက္ခဆင်းရဲကကာကွယ်ယုံနေမဟုတ်ပါဘူးဒီဘဝချမ်းသာဘဝတန်ត្រာချမ်းသာကိုချမ်းသာစိတ်ချမ်းသာဆိုတဲ့ချမ်းသာမျိုးစုံကိုအာဝတိမရရအောင်ကိုရွတ်ဆောင်၍ပြပါပေ၏ဟောဒီတရားကိုပဲလက်တွေ့ရှုမှတ်ပွားများလိုက်ရင်အဲ့ဒီတရားကဆင်းရဲကလွတ်ယုံနေမဟုတ်ဘူးချမ်းသာတယ်ဘာလို့လာလဲ။ဆောင်းလာတယ်ဆောင်းလာတယ်ကိုယ့်ရဲ့စိတ်ထဲမှာချမ်းသာတွေယူလာတယ်။ကိုယ့်ရဲ့ရုပ်တရားကိုချမ်းသာတွေယူလာတယ်။ကိုယ့်ရဲ့ဘဝတန်ត្រာတို့ချမ်းသာတွေယူလာတယ်။ဘာကယူလာတာလဲ။တရားကနာဒုက္ခတိခိသတိဓမ္မစာရီဟောဒီရုပ်တရားနန္တရားမှာပဲအာထုတ်ယုံတာမန်မဟုတ်ပဲနဲ့ဝိပဿနာဉာဏ်ဤတွေ့အောင်များအာထုတ်ခဲ့မယ်ဆိုရင်နဲ့ပရိသတ်ဤအဲ့ဒီဓမ္မကြတော့အပင်လေးပါးတကားပေါက်ကိုပိတ်စေပါတယ်။ဘာကပိတ်စေလဲ။ပင်လေးပါးတကားပေါက်ကိုပိတ်စေ။ဧသာနိသံသောဓမ္မေသူစိန်နေအခုပြောလိုက်တဲ့ဆင်းရဲကကာကွယ်ပြီးနိုင်တဲ့စွမ်းအားကိုချမ်းသာစိတ်ချမ်းသာဘဝတန်ត្រာချမ်းသာကိုရစေနိုင်တဲ့စွမ်းအားအပင်လေးပါးတကားပေါက်ကိုပိတ်စေနိုင်တဲ့စွမ်းအားလို့ခေါ်တဲ့အကျိုးတရားသည်ဟောဒီတရားကိုလက်တွေ့လိုက်နာကျင့်သုံးလို့ရလိုက်တဲ့အကျိုးတရားပါပဲဒီဂါထာလေးရဲ့အဓိပ္ပာယ်ဒါပါပဲဟုတ်လားဒါကြောင့်ဒီကနေ့သဗ္ဗနှစ်ယောက်ဟောတဲ့ဒီဂါထာလေးဘာကြောင့်ဖြစ်ပေါ်လာတယ်ဘာကြောင့်ဟောတယ်ဆိုတာရှင်းပြီမို့လားပါပါဗျာအေးယူမေစီမကိုကြီးဆရာတော်ဘာကြောင့်ဒီတရားဟောတာလဲဆိုတာလဲမနက်ဖြန်ဆိုရင်ရှင်းပါမယ်နော်တရားကဟောဒီကိုယ်တော်ရဲ့သိမဲ့ဘေးဆင်းရဲကနေဘလို့ကယ်ခဲ့တယ်ဆိုတာတရားကဟောဒီကိုယ်တော်ကိုဘဝချမ်းသာရအောင်ဘလို့ပြီးခဲ့တယ်ဆိုတာဟုတ်လားတရားရဲ့စွမ်းအားတွေဘလောက်ခံယူခွင့်ရခဲ့တယ်ဆိုတာကိုဒုပရိသတ်အဲ့ဒီတရားတွေမှတ်စေခြင်းလို့ပြောချင်တာဒီတော့ဏိဒန်းလေးပြောလိုက်မယ်ဒီနေ့ပဲမေးတယ်အဲ့မနေ့ကမော်လမြိုင်မှာမေးတယ်အရှင်မရတဲ့ခေါင်းမှာဒဏ်ရာလဲမတွေ့ပါလားတဲ့ဟောရခွန်ကြီးတို့ဖြစ်တာယောဂဖြစ်တာသိတယ်မို့လားမှန်ပါဗျာမွေးရပါသွေးကြောကပါပြီးတော့မွေးကလေးကပါလာတာအမှန်ကသူကအမေရိကရဲ့စစ်တမ်းအတိုင်းဆိုရင်အဲ့လိုပါတဲ့ပုံကိုယ်ကြီးကအသက်35နှစ်ဆိုရင်ပေါက်တတ်တယ်ကျုပ်ကကံကောင်းထောင်းမှဆိုတော့44နှစ်ကြာမှဟိုမှသွားပေါက်တော့ဟုတ်လားအဲ့ကျုပ်က35နှစ်မပေါက်ဘဲ44နှစ်ပေါက်တာသူကအံ့ဩတယ်ဩတယ်အခုမှပေါက်တာနော်တဲ့အဒုက္ခပဲလို့စိုးစိုးရတာပေါက်ပြီးရမလို့ပြန်လာအဲ့တော့ပြိတ္တရဲ့အဲ့ဒီမှာအုံနောက်သူကျောပေါက်ပြီးတော့ဒစိမ့်စိမ့်ပေါက်နေတာမသိဘူး။ဒါကြောင့်မသိခဲ့တဲ့အမှားတွေ၊ကျမ်းမာရေးဘုံသူဒ်နဲခဲ့တာတွေကိုမနှက်ပါအကုန်လုံးစုံအောင်ပြောခြင်းလို့မပြီးဘူးတပတ်ခါလဲပြောခြင်းလို့ပရိသတ်ရေးကျမ်းမာရေးဘုံသူဒ်တွေပြောပြခြင်းနဲ့ဒုက္ခရောက်နေတဲ့အချိန်မှာတရားကဘယ်လိုကယ်လိုက်တယ်ဆိုတာကိုပြောပြခြင်းနဲ့ဟုတ်လား။ဒါကြောင့်တရားကနည်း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 ပဲဟောမှာအမှန်နိုင်ဝက်ပဲဟောမှာအခုခေါ်နေတဲ့ကျုပ်မိနစ်50ရှိနေပြီ။သို့တော့ပြောကျင်တာကမနက်ပိုင်းဆက်ဟောပေးပါမယ်။ကြံတဲ့ကိစ္စတွေတခြားရက်တွေမှာလောက်ပါလာပြအောင်လာပါ။ဘာဖြစ်လို့လဲဆိုတော့လေအခွေနာတယ်ဆိုတာကဆက်ရှိအောင်မှအခွေကောင်းအောင်မှမီးလာအောင်မှအဆင်ပြေအချိန်ပေးနိုင်အောင်မှကျွတ်တော့လေအခုလိုအချိန်လေးမှာဂျောင်ပိတ်ဟောရတာ။ဟုတ်လား။အတင်းကိုနားတဲ့ကိုရေလောင်းတယ်လို့ကိုဖြော်ထည့်ပြီးဟောပေးကျင်တာ။ဟုတ်လား။ဒါကြောင့်ခွဲခဲ့ရတာလည်းမဟုတ်ပါဘူး။စိတ်ခဲ့ရတာလည်းမဟုတ်ပါဘူး။လေစာပြစ်ခဲ့ရတာလည်းမဟုတ်ပါဘူး။ဘာနဲ့ဘယ်လိုကောင်းခဲ့တယ်ဆိုတာလေးကိုပြောချင်တော့ဟုတ်ပြီနော်အဲကြောင့်အားလုံးဒီနေ့တော့ဒီနောက်ဆိုရင်ဖြတ်လို့လည်းကောင်းလို့ဖြတ်ထားလိုက်မယ်မနက်ဖြန်တော့ကိုရီးယားမင်းသားလေးဆက်ပါအောင်မယ်ဟုတ်လားဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနာသာဓုသာဓုတိပါတထာအရဟောတရားနာလာကြပါれအမြတ်ကဓမ္မပေါင်းသူတော်ကောင်းတို့တုံမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဟောသုဒ္ဓဖျားဖျားကိုပေးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏သ
Adhikau athau doma dhididau dasi khanga hoja ato imadama dhidanam timene sikhe zengkala runga mimi aboma tiyaye chizu jima swa sao shau de ajau nigo ho jen non lo hobi laite timene sikhe zengkala amibi laite idaya dhidanato miyako Tune dewa gongswa yote na jaya gombiri pshiwe. Abhinanda na sede na alone da shwela wam yao wanda piti pya ja gongleya. Abhinanda na sede na hori koro. Tu jamae gongno ngaro ngaro. Auga puma madi ima madi. Tu shi jandrao shi piro. Masho naine diya yiri hoge da. Aumele tu jamae magaunno lewe chao lai da da nai rao ma bjeva lae lo nai le chi phonyi miya na miyo maje nare adwene po nira u bredae miya miya bjeem piyaan bhiro senda yen le tui jivao pshu seya roji le maika ngan lo lo piyano mudwa bhi ho goro di goro dhamma gari gari le ho yoga di yoga re ne ho yao di yao pshin nevi Hari Kheji ka Dhamma Gati ka Kasaite Khethe Nere Dajau Hari Guru Lewe Tau Tau Chau Toro Chau Lo Lababhi Dajau Pradai Pshivili Nenni Nili Dhine Mabiyya Manabha Manabha Mabiyya Dabha Khalo Sikhe Mabiyyanga Dwi Jinnate Sikhaliri Amyawe Jiji Nana Jiji Lele Vamyawanta Piti Pya Jagong Laya Dadu dadu di, dadu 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 lo khodo. Turo gao tu miya lao doye kao miya de chujo dango. Pada tha dung ye dung wa nung ya haiwe. Kao swa matwe chuyen lai cha ligong ya dadi.